ဆယ်လီအယောင်ရီမရဲ့နောက်ဆုံး CCTV မှတ်တမ်းနဲ့အဖြစ်မှန်ပေါ်လာပြီးထိုင်းနိုင်ငံ Channel H ရုပ်သံလိုင်းရဲ့ဖော်ထုတ်ချက်အရအယောင်ရီမကသူမအနေစားမရောက်ခင်မှာတရက်ခန့်တီဟာနဲ့အတူရှိနေကြရကို CCTV မှတ်တမ်းတွေမှာအထင်ရှားမြင်တွေ့လိုက်ရပါတယ်။အယောင်ရီမက LGBT တဦးဖြစ်တဲ့အလျောက်ရုပ်ရည်ချုံမောတဲ့အမျိုးသားတွေကိုဆွဲမဲ့တက်တာတရက်ခန့်တွေကအပိုင်တွက်ပြီးတော့ iPhone တွေနဲ့ရွှေတဲ့ပစ္စည်းတွေကိုလူယူဖို့အစီအစဉ်ချခဲ့ကြတာပါ။သူတို့ကအစောပိုင်းကတဲခိုကန်တစ်ခုမှရှိနေခဲ့ပေမဲ့အဲ့ဒီမှာဘီယာမရှိရကြောင်းဘီယာရမယ့်နေရာတည်တယ်ဆိုပြီးတော့တီဟာကအေယာရီမကိုလူပြတ်တဲ့နေရာစီမှာမြားခေါ်သွားခဲ့တာကို CCTV မှာတွေ့ရပါတယ်။အဲ့ဒီလူပြတ်တဲ့နေရာအရောက်မှာတော့အေယာရီမစီမှာပါလာတဲ့ iPhone 17 Pro Max နဲ့အဖိုးတန်ရွှေတယ်တွေကိုလူယူပြီးတော့နှုတ်ပိတ်ခဲ့ကြတာပါ။လက်ရှိမှာတော့တရက်ခန့်တီဟာနဲ့သူ့ရဲ့အကိုနှစ်ယောက်စလုံးကထိုင်းမြန်မာနယ်စပ်ကနေတဆင့်ထွက်ပြေးလွတ်မြောက်နေဆဲဖြစ်ပါတယ်။ရိုးသားပြီးတော့ပျော်ပျော်နေတတ်တဲ့ဆယ်လီတယောက်အခုလိုမျိုးလောဘသားတွေရဲ့လက်ချက်နဲ့အသက်ပေးလိုက်ရတာကတကယ်ကိုနှမျိုးဖို့ကောင်းပါတယ်။အခုဆိုရင်တော့ထိုင်းအာဏာပိုင်တွေကတရက်ခန့်တွေကိုအမြန်ဆုံးဖမ်းဆီးနိုင်ဖို့ CCTV မှတ်တမ်းတွေနဲ့အတူအပူတပြင်းလိုက်လံစုံစမ်းနေပြီဖြစ်ပါတယ်။ပရိသတ်ကြီးတို့ရောကောင်လေးကိုယုံကြည်မိရာကနေအဲ့ဒီနေ့က CCTV ဖိုင်မှာအရေးကြီးတဲ့မှတ်တမ်းမှတ်ရာတွေနဲ့အချိန်တိကျဖြစ်ရတွေဟာထွက်ပေါ်လို့လာခဲ့ပြီးလဲဖြစ်တယ်လို့အခုချိန်ထိကိုလျက်ခန့်2ဦးကိုလုံးဝရှာမတွေ့သေးတဲ့အတွက်ကိုလည်းဒီကနေ့ဇန်နဝါရီလ24ရက်နေ့စနေနေ့မှာဇာပနာချမဲ့အေယာဝတီမအတွက်ကိုလည်းနောက်ဆုံးခရီးမတိုင်ခင်တရက်ခန့်တွေကိုဖမ်းမိဖို့ရာအတွက်အေယာဝတီမတို့ရဲ့အတိုင်းဝိုင်းကနေပြီးတော့အထူးကြိုးပမ်းနေကြတာကိုလည်းတွေ့မြင်ရတာဖြစ်ပါတယ်။ထိုင်းရဲတွေရဲ့ထုတ်ပြန်ချက်တွေထဲမှာဆိုလို့ရှိရင်တော့ဖြင့်အေယာဝတီမအနေနဲ့19ရက်နေ့ည7:28မိနစ်မှာမဲဆောက်ထဲကတဲခုကန်တစ်ခုရဲ့ရှေ့မှာရှိနေခဲ့တာပါအေယာဝတီမဟာတကားအတွင်းပိုင်းမှာရှိနေပြီးကောင်လေးနှစ်ယောက်ကတကားအပြင်မှာရှိနေတယ်လို့ထိုင်းရဲတွေကအေယာဝတီမနဲ့တီဟဆိုတဲ့သူတို့အပြန်အလှန်ချက်ပေါက်မှာစကားပြောခဲ့တဲ့အချက်လက်တွေကိုလည်းရခဲ့ကြပါပြီအားလုံးကစာမျက်နှာ3မျက်နှာရှိတယ်လို့လည်းထုတ်ပြန်ထားတာဖြစ်တယ်လို့ဒီဖြစ်စဉ်မှာတရားခံလို့ယူဆရတဲ့တီဟဟာအမလာမလားလို့မေးခဲ့တာဖြစ်ပြီးအေယာဝတီမဘက်ကနေပြီးတော့တီဟကိုဘယ်မှာလဲလို့မေးတော့တီဟကဈေးနားမှာလို့ဖြေခဲ့တာပါဘယ်ဈေးမှာလဲလို့ထပ်မေးတော့တီဟက TK စက်ယုံနာကဈေးမှာလို့လည်းပြန်ဖြေခဲ့ပါတယ်အဲ့ဒီချိန်မှာအေယာဝတီမကသူ့အဲ့ဘက်ကိုမလာရဲကြောင်းနဲ့အရင်နေရာကိုလာလို့ရမလားလို့လည်းပြောခဲ့ပါတယ်ဒီမှာပဲတီဟာကဒါဆိုကျွန်တော်လာခဲ့မယ်အေယာဝတီမကရောက်လာခဲ့လို့ရှိရင်ဘယ်ကိုသွားကြမလဲလို့တီဟာကိုမေးပါတယ်တီဟာကတော့စားကြမယ်တောက်ကြမယ်လို့စာပြန်ပို့ခဲ့ပါတယ်စာပြန်လည်စကားပြောဆိုရင်းနဲ့တီဟာကဒီဘက်ကိုလာခဲ့လို့အေယာဝတီမကိုထပ်ခေါ်ပါတယ်အေယာဝတီမကလည်းအဲ့ဘက်ကိုမလာရဲပါဘူးအဲ့ဘက်ကလူပြတ်တယ်သူမလာရဲဘူးလို့ပြောပြီးတော့တီဟာကိုဘယ်သူနဲ့လာမှလဲလို့မေးတော့ကျွန်တော်ရဲ့အကိုနဲ့လာနေတာလို့လည်းပြန်ဖြေပါတယ်ဒီချိန်မှာအေယာဝတီမအနေနဲ့မြင်မြန်လာခဲ့လူပြက်လို့သူကြောက်တယ်လို့စာပြန်ပို့ခဲ့ပါတယ်တီဟာကလည်းဟုတ်ကဲ့လာခဲ့မယ်လို့ပြန်ရေးခဲ့ကြောင်းနဲ့အေယာဝတီမဘက်ကနေပြီးတော့အရင်တစ်ခါနေရာကိုရောက်ခံနေရင်ပြောတော့လို့ပြောပြီးတော့တီဟာကတော့အခုလာနေပြီဖြစ်ကြောင်းကိုလည်းစာပြန်ခဲ့ပါတယ်ခဏ